ဒီကောက်တင်ဆက်ပေးမယ့်အကြောင်းအရာလေးကကမ္ဘာတလွှာအထူးဆန်းဆုံးတိရစ္ဆာန်များရဲ့အံ့ဖွယ်ဖြစ်စဉ်များဆိုတဲ့အကြောင်းအရာဖြစ်ပါတယ်။တဘာဝတရားကအံ့ဖွယ်ဖြစ်ရတွေကိုတစ်ခုပြီးတစ်ခုဖော်ထုတ်ပြသရင်လူတွေအတွက်အံ့အသင့်မှုတွေကိုမကုံဆုံးမရက်တန့်စေခဲ့ပါဘူး။ True stories are stranger than fiction ဆိုတဲ့ စကားအတိုင်းပဲတကယ်ဖြစ်မှန်ဇာတ်လမ်းတွေကစိတ်ကူးရင်ဇာတ်လမ်းတွေထက်ပိုပြီးတော့ထူးခြားစမ်းကျင်နေတတ်ပါတယ်။ဖော်ပြပေးမယ့်တိရစ္ဆာန်ကဘာရဲ့ထူးခြားစမ်းကျင်မှုတွေဟာကျမတို့ရဲ့အတွက်တော့ဒဏ္ဍာရီပုံမြင်တစ်ပုဒ်လိုပါပဲ။ ဒါပေမဲ့ဒီဖြစ်စဉ်တွေကကမ္ဘာပေါ်မှာတကယ်ဖြစ်ပျက်ခဲ့တဲ့လက်တွေ့အဖြစ်ပျက်တွေဖြစ်ပြီးတော့လက်တွေ့ကျတဲ့ကြွမ်းကျင်ရှင်တွေအတွက်တောင်းမှာခေါင်းခဲရတဲ့အထိတင်းစားရခက်ခဲလွန်လှတဲ့ပုံစံအကြီးလည်းဖြစ်လာတတ်ပါတယ်။အဲဒါကြောင့်ကျွန်တော်တို့စလိုက်ကြရအောင်။နာဆစ်မျိုးကမွေများကနေဒါနိုင်ငံကပုံမှန်အားဖြင့်တော့ကြောက်စရာကောင်းတဲ့အရာတွေသိပ်မရှိလောက်တဲ့နေရာတစ်ခုလို့
ဲ့လုံးဝကိုစဉ်းစားမိမှာမဟုတ်တာသိကြပါရဲ့မန်နီတိုဘာခရိုင်ရဲ့နာဆစ်ဒေသမှာအချိန်ကာလတစ်ခုအထိမကုံဆုံးမှုတွေပြီးတော့မိတ်ဆွေရဲ့ဒီလိုထင်မြင်မှုကငံကန်နေဦးမှာဖြစ်ပါတယ်ຫນွေဥရာသီရောက်တိုင်းကဘာပေါ်မှာရှိတဲ့ဘယ်လိုမျိုးမွေအစုဝေးထက်မဆိုကြီးမားတဲ့မွေအစုလိုက်အပြုံလိုက်ကိုဒီဒေသရဲ့ရေကန်တွေတိုင်းမှာတွေ့မြင်ရမှာပါဒါကြောင့်မဲ့ဒီဒေသဟာကဘာလက်ခီးသွားတွေမျက်စိကျစရာနေရာတစ်ခုဖြစ်လာခဲ့ပါတယ်ခနာကိုဘေးအနီအောင်အဆင်းတွေပါတဲ့ဂါတာမွေမျိုးတွေဟာအဝေးပြေးလမ်းမအမှတ်18ရဲ့လမ်းမေးတနေရာမှာရှိတဲ့ထုံးကြောက်တွေရဲ့ပတ်ချားအပ်တွေတဲကနေအကောင်ရည်တောင်းတဲ့ချီထွက်ပေါ်လာကြပြီးတော့ရက်တစ်ဘက်တစ်ဘက်ကနေသုံးဘက်ကြားတဲ့အထိဖော်ရှာမိတ်လက်ချင်းကိုပြုတ်မှုကြပါတယ်သူတို့ဟာကြောက်တုံးထူထက်တဲ့တွင်းနေထဲမှာတကောင်နဲ့တကောင်ရှက်ဖြာပြီးစုဝေးမိတ်လက်တက်တာကြောင့်တခါတရံမှာအနံပေ20လောက်ထိရှိပြီးတရွေ့ရွေ့ရွေ့ရှားနေတဲ့မွေအစုဝေးကြီးကိုဖြစ်ပေါ်စေတာပါမွေတော်နဲ့အတန်တွေနဲ့သူတို့ရဲ့အခြေခွန်အချက်ချင်းပွတ်တိုက်နေတဲ့အတန်တွေဟာစုညံနေတဲ့အတွက်ကြောင့်ဒီအစုဝေးကြီးကိုရှာဖို့တိတ်မခတ်လှပါဘူးရွေးဦးရသည်အတွက်လုံးဆရာရှိတာလုံပြီးသွားတဲ့ဂါတာမွေတွေဟာ highway လမ်းမကြီးဘေးကသူတို့ရဲ့တားရဲတွင်းတွေကိုစွန့်ခွာပြီးတော့အနီးနားကဆွတ်ဆွတ်တဲ့နေရာတွေကိုပြောင်းရွှေ့နေထိုင်ကြရင်းနဲ့ရွေးရသည်ရဲ့နေအောင်မှာနေပူစားလုံးကိုစောင့်ဆိုင်ကြပြန်ပါတယ်ရွေးရသည်ကုံဆုံးချိန်မှာတော့မြေမျက်နှာပြင်အောက်ကိုပြန်လဲဝင်ရောက်ကြပြီးနောက်ထပ်ရွေးဦးရောက်ရှိလာတဲ့အခါမှာလည်းဒီလုပ်ငန်းစဉ်ကိုပဲထပ်မံဆောင်ရွက်ကြပြန်ပါတယ်ဦးကောင်းမဲ့ချက်1945ခုနှစ်မှာ light ocean ဆိုတဲ့လေသမားတစ်ယောက်ကညစာပြင်ဆင်ဖို့အတွက်သူ့ရဲ့ကြက်တွေထဲကတကောင်ကိုစီးနီလုံးစီယူဆောင်လာခဲ့ပါတယ်ဒီချက်ကိုခေါင်းဖြတ်အပြီးမှာတော့ထူးထူးဆန်းဆန်းအချင်းရတခုဖြစ်ပွားခဲ့တာပါအဲ့ဒီချက်ကမတည်ခဲ့ပါဘူးဟုတ်ပါတယ်နောက်ပိုင်းမှာ Mike လို့အမည်ပေးထားတဲ့ဦးကောင်းမရှိတော့တဲ့ဒီချက်ဟာခြံထဲမှာပုံမှန်ပဲဆက်လက်သွားလာနေခဲ့ပြီးတော့ Ocean မိသားစုရဲ့ညစာဖြစ်မသွားဖို့ခေါင်းမာမာနဲ့ညှင်းဆန်နိုင်ခဲ့ပါတယ်အစာနဲ့ရေကိုမျက်စင်းဆက်ချတဲ့ဖန်မြုံကနေခေါင်းမရှိတဲ့လေမင်းဘက်ကနေတဆင့်ထဲ့ကျွေးလို့ရတာကို Ocean ကရှာဖွေတွေ့ရှိပြီးတဲ့နောက်မှာတော့ဦးကောင်းမဲ့ချက်ကြီး Mike ကိုလူကြားသူကြားနဲ့ထုတ်ပြီးလှည့်လည်ပြသခဲ့ပါတော့တယ်မိုက်ကိုစစ်ဆေးလေ့လာခဲ့တဲ့ယူထတ်တက္ကသိုလ်ကသိပ္ပံပညာရှင်တွေကတော့ Ocean ဟာကြက်ကောင်းကိုခုတ်တဲ့အချိန်မှာအရေးကြီးတဲ့ပင်မအုံနောက်အောင်ကျောက်ကိုမထိမိခဲ့တာကြောင့်အသက်မသေးခဲ့တာဖြစ်တယ်လို့စမ်းသပ်တွေ့ရှိခဲ့ကြပါတယ်။အဲစိတ်မကောင်းစရာနဲ့ပဲမိုက်ဟာသူ့မိသားစုကအဆက်ချပြွန်ပျောက်သွားတဲ့အချိန်မှာပြောင်းမှုစိတ်နယ်မီတည်ဆုံးခဲ့ရတာပါ။ငှက်မိုးရွာခြင်း။အမေရိကရဲ့ Arkansas မြို့မှာတော့လူတွေကသူတို့ရဲ့နေစဉ်ဘဝကိုလုံးဆရာရှိတဲ့နေဆတူဝါအလုပ်တွေနဲ့ပုံမှန်တိုင်းဖျက်ဆီးနေကြပါတယ်။ဒါမဲ့ရုတ်တရက်ပဲ2012ခုနှစ်မှာတော့တမျိုးလုံးကမယုံနိုင်စရာဖြစ်ဆန်းတစ်ခုနဲ့ကြုံတွေ့ခဲ့ကြရတာပါ။ဘိုးဘော်ကနေကြီးကန်းနေကြလာတာကိုကြုံခဲ့ရတာပါ။တကယ်အမှန်ပါပဲ။လူကြီးမင်းတို့ထင်ထားသလိုပဲနှက်သေးတွေပါ။ဒါမဲ့တကောင်နှစ်ကောင်မဟုတ်ပဲအကောင်ရင်9000ကျော်နဲ့2012ခုနှစ်ရဲ့နှစ်ဦးအစမှာငှက်မှုရွာချသလိုပါပဲ။ဒီချက်ထူးဆန်းတာကဘာလဲဆိုတော့ဒါဟာပထမဆုံးအချိန်မဟုတ်ခဲ့ပါဘူးတဲ့။ဒုတိယအချိန်မြောက်ဖြစ်ခဲ့တာဖြစ်ပြီးတော့အဲ့ဒီအချိန်ကဆက်လို့နောက်ထပ်ထူးခြားတာမျိုးထပ်မဖြစ်သေးပါဘူး။အကယ်၍များတတိယအချိန်သာရှိခဲ့မယ်ဆိုရင်တော့ဒီမျိုးကလူတွေဘလို့တွေးကြမလဲဆိုတာစဉ်းစားစရာပါပဲ။ပိုးအိမ်ထဲကတစ်ပင်များ2010ခုနှစ်မှာပါကစ္စတန်နိုင်ငံရဲ့မြို့ရွာတွေစီကို10နှစ်စာလောက်ရှိမဲ့မိုးရေကြီးကရတရပတ်တစ်ပတ်မပြည့်ခင်မှာပဲရောက်ရှိရွာသွန်းခဲ့ပြီးတက်ရောက်ခဲ့တဲ့နေရာတွေမှာဆိုးဆိုးရွားရွားပျက်စီးခြင်းတွေနဲ့ကြုံတွေ့ခဲ့ရပါတယ်။ဒီလိုရေလွှမ်းမိုးမှုရဲ့မျောလင့်မထားတဲ့အခြားဆိုးကျိုးတစ်ခုကတော့ပါကစ္စတန်ရဲ့အချို့ဒေသတွေမှာတန်ပေါင်းများစွာသောပင့်ကူတွေကရေလွှမ်းမိုးမှုကနေလွတ်မြောက်ဖို့အတွက်သစ်ပင်တွေပေါ်ပြေးတက်ကြတာပါပဲ။ရေလွှမ်းမိုးမှုပြင်းထန်လို့နဲ့အပြင်ရေပြန်ကျဖို့ပါအချိန်ကြာမြင့်ခဲ့တဲ့အတွက်သစ်ပင်အများစုဟာပင့်ကူအိမ်တွေရဲ့ရစ်ဖွဲ့ခြင်းကိုခံလိုက်ရပါတယ်။ပင့်ကူတွေကသစ်ပင်တွေပေါ်မှာပင့်ကူအိမ်ကြီးတွေကိုစုဖွဲ့လိုက်ကြပြီးတော့သစ်ပင်တွေဟာမြင်တွေ့ရတဲ့အတိုင်းပဲသွေးမြင်ရခြောက်ခြားစရာအရန်ကောင်းတဲ့အိုးအိမ်ကြီးတွေတရံပြောင်းလဲသွားခဲ့ပါတယ်။ဒီဖြစ်ရပ်ကတော့တကယ်ကြုံတောင့်ကြုံခဲ့ထူးထူးဆန်းဆန်းဖြစ်ရပ်ဆန်းတစ်ခုပေါ့ဗျာ။နောက်တစ်ခုကဂျာမနီနိုင်ငံမှာပောက်ကွဲထွက်တဲ့ဖပြုတ်များတဲ့ဟန်ပတ်မျိုးဟာစာအုပ်ထုတ်ဝေသူတွေနဲ့ဩဇာတိကမှကြီးမားတဲ့မီဒီယာတွေအခြေပြုရာအေဂျင်မီပျော်ရွှင်စရာတွေပြည့်နေတဲ့စိတ်ကမ်းမျိုးလေးတစ်မျိုးပဲဖြစ်ပါတယ်။ဒါပေမဲ့တိတ်မကြသေးခင်ကပဲစိတ်ညစ်ညူးစရာကောင်းတဲ့တဘာဝဖြစ်ရဆန်းတစ်ခုကမျိုးလေးရဲ့အေဂျင်တာမှုကိုနှောက်ယှက်ခဲ့ပါတယ်။ဒီမျိုးမှာရှိတဲ့စိတ်ညူရောင်ရှိတဲ့ဖပြုတ်ပေါင်းထောင်ချီဟာပုံမှန်အရွယ်စားထက်၄ဆနီးပါးလောက်ရုတ်တရက်ကြီးကြီးထွားလာပြီးတဲ့နောက်မှာပောက်ကွဲထွက်ကုန်ကြတာပါပဲ။ညွန်စရာကောင်းလာတဲ့အတွင်းကလီစာတွေဟာပေပေါင်းများစွာကိုလွင့်ဆင်ထွက်သွားပြီးမျိုးလေးရဲ့တန်ရှင်းလက်ဆက်တဲ့လေတုကိုဖျက်ဆီးလိုက်ကြပါတယ်။
အဲ့တော့မြန်တန်နေတဲ့မြို့သူမြို့သားတွေကသူတို့မြို့ကိုမြို့ကိုယ်တိုက်ပွန်းတော့တဲ့ကန်တာရကတင်မဲအိုင်းလို့နာမည်ပြောင်းပေးခဲ့ကြပါတယ်။တောင်ဝင်ရှိသူတွေကတော့စစ်ဆေးမှုတွေဆက်လက်ပြုလုပ်ဖို့ဒီကိစ္စဖြစ်ပွားခဲ့တဲ့နေရာကိုပိတ်ထားလိုက်ကြပါတယ်။ဒိဋ္ဌိဆံပြုသူစောက်ရှောက်ရေးနဲ့ဒေသတိုးတက်ဖွံ့ဖြိုးရေးအေဂျင်စီတွေကစိတ်ရှုပ်စရာကောင်းပြီးရွံစရာကောင်းတဲ့ဒီအ
ထိတ်တန့်ကျွမ်းကျင်ပညာရှင်တစ်ယောက်ဖြစ်တဲ့ Frank Mushman နဲ့တွေ့မှပဲအဆုံးသတ်ခဲ့ပါတော့တယ်။တကယ်အကြောင်းရင်းကိုရှာဖွေတွေ့ရှိလိုက်ချိန်မှာတော့ဒီအကြောင်းရင်းခံကဖပြုတ်တွေရရဆက်ဆက်တည်ဆုံးခဲ့ရတဲ့ပုံစံထက်တောင်ပိုပြီးထိတ်လန့်စရာကောင်းနေခဲ့ပါတယ်။ဒီလိုအဆုလိုက်အပြုံလိုက်တည်ဆုံးရတဲ့ဖြစ်ရပ်တွေဟာဉာဏ်ရည်အလွန်မြင့်တဲ့ကြီးကန်းမျိုးစိတ်တစ်စိတ်ရဲ့လက်ချက်ကြောင့်ပဲဖြစ်ပါတယ်။Frank ကတည်ဆုံးခဲ့တဲ့ဖပြုတ်တွေနဲ့ဖပြုတ်အရှင်တွေကိုလေ့လာခဲ့ပြီးတဲ့နောက်မှာတော့တည်ဆုံးသွားတဲ့ Harry ရဲ့ကြောကုန်းမှာနှက်နှုတ်သည့်အရွယ်အစားလောက်ရှိတဲ့အပေါက်အဝိုင်းလေးတွေရှိနေပြီးတော့ဟမ်ဘတ်ဖပြုတ်တွေရဲ့အသေးတွေကိုလည်းရှာမတွေ့တော့ပါဘူး။ဒါပြင်အရေးပြားမှာအခြားကုတ်ရချစ်ရတွေကိုမတွေ့ရှိရတဲ့အတွက်ကြောင့်ကြွက်နဲ့ကြောင်တွေရဲ့တိုက်ခိုက်ခြင်းခံရတာလည်းမဖြစ်နိုင်မြန်ပါဘူး။ဒီကောင်တွေကသာတိုက်ခိုက်ခဲ့မယ်ဆိုရင်လည်းဖပြုတ်တကောင်လုံးကိုစားတော့သွားမှာဖြစ်ပါတယ်။ Frank ကနောက်ဆုံးကောက်ချက်ချတာကတော့ဒါဟာကြီးတွေရဲ့လက်ချက်ဖြစ်တယ်ဆိုတာသိကြပါတယ်။ဖပြုတ်အရေးပြားကအစိတ်တင့်စေနိုင်ပြီးတော့အသေးကိုသာစားသုံးသင့်တယ်ဆိုတာကိုသိနိုင်လောက်တဲ့ပါနဲ့တဲ့တရဝါတွေဟာကြီးတွေပဲဖြစ်ပါတယ်။အသေးမရှိတော့တဲ့ဘာတွေဟာတိုက်ခိုက်ခံရတာနဲ့တပြိုင်နက်သူတို့ရဲ့တဘာဝခုခံမှုစနစ်တစ်ခုဖြစ်တဲ့ခန္ဓာကိုယ်ကိုကြီးထက်ကြီးလာအောင်အစုတ်ထဲလေသွင်းပြီးဖောင်းကားလိုက်ကြပါတယ်။ဒါပေမဲ့လည်းကိုရင်းအင်္ဂါတွေကိုထိမ့်ချုပ်ထားနိုင်ပေမဲ့ဒိုင်ယာဖရမ်ဆိုတဲ့ရင်ဝန်းကြားကြွက်သားနံရိုးနဲ့အသေးတွေမရှိတော့တဲ့အတွက်အစုတ်တွေဟာလေတွေနဲ့ပြန်ကာစတန့်ထွက်ပြီးပောက်ကွဲလွင့်စင်ကုန်ကြတာပဲဖြစ်ပါတယ်။နောက်တစ်ခုကတော့ Marmoration လို့ခေါ်တဲ့ဟန်ချက်ညီစွာသူ့ဖွဲ့ပြန်တန်းမှုတဲ့။ Starling ငှက်တွေဟာတကောင်ချင်းဆိုရင်တော့ပုံမှန် Blood Bark အမဲရောင်ငှက်တကောင်ထက်အများကြီးမသားပါဘူး။သူတို့ကနေရာတိုင်းမှာရှိတတ်ကြပြီးမြောက်အမေရိကတိုက်တိုက်ထဲမှာနေမဲ့ကောင်ရည်တန်း200ကျော်ရှိတာဖြစ်ပါတယ်။ငှက်တဘာဝတကြစ်ကြစ်တေးတန်တွေကိုတီဆိုကြရတဲ့အိမ်နောက်ပြန်ဆိုင်သူတွေနဲ့တောင်သူလယ်သမားတွေအတွက်တော့တန်ရောစင်တွေ့စရာတတဝါလေးတွေဖြစ်တဲ့အပြင်အိုးကောင်၊မွှားကောင်တွေကိုရှင်းလင်းရမှာလည်းတော်တော်လေးအကူအညီရတဲ့တတဝါလေးတွေဆိုရင်မမှားပါဘူး။ဒီ Starling ငှက်တွေဟာစုဖွဲ့လိုက်ချိန်မှာတော့လုံးဝမတူညီတဲ့ပုံစံတစ်ခုကိုပြောင်းလဲသွားတတ်ကြပါတယ်။အတူတူပြန်တန်းချိန်မှာရင်သက်ရှူမောပွေရာကောင်းတဲ့စီးချက်ညီတဲ့အစုဝေးကြီးတစ်ခုဖြစ်တွေ့မြင်ရမှာဖြစ်ပြီးတော့တခါတည်းရမှာတော့အကောင်ကြီးဟာယာနဲ့ထောင်နဲ့ချီပြီးရှိတတ်ကြပါတယ်။တကယ်လို့ရင်သက်ရှူမောပွေရာကောင်းတဲ့သဘာဝဖြစ်ရပဲဖြစ်ပါတယ်။တဖြတ်ဖြတ်တလက်လက်ရုတ်တရက်ထိုးဆင်းလိုက်ထိုးတက်သွားလိုက်တမမျှတစွာဟန်ချက်ညီညီနဲ့သဘာဝတရားရဲ့စီးမြင့်တွေကိုစန့်ခြင်းအန်တုနေရင်တစ်ချိန်တည်းမှာပဲသဘာဝတရားရဲ့အထိပ္ပယ်ကိုဖော်ဆောင်နေကြတာဟာတကယ်အံ့ဖွယ်တပါးပဲဖြစ်ပါတယ်။1930မှာတော့တကုဏဗေဒပညာရှင်အက်ဒမန်ဆယ်လာကဒီမာမာရေးရှင်းလို့ခေါ်တဲ့ဖြစ်ရဟာငှက်တွေအချင်းချင်းကြားမှာပြန်တမ်းမဲ့ပုံစံကိုစိတ်ချင်းသိရှိဆက်သွယ်နိုင်တဲ့နည်းလမ်းတစ်ခုခုကိုအသုံးပြုပြီးတော့စုဖွဲ့ပြန်တမ်းကြတာဖြစ်တယ်လို့ဆိုပါတယ်။သူရေးသားပြုစုခဲ့တဲ့စာအုပ်ထဲမှာတော့ဒီလိုရေးသားထားတာပါ။ဒီငှက်တွေအားလုံးကတပြိုင်တည်းစုဖွဲ့တွေးဆကြတာဖြစ်ရမယ်။ဘုံနောက်အများကြီးကနေထွက်ပေါ်လာတဲ့အချက်လက်တစ်ခုလို့ပေါ့။ဒါပေမဲ့လည်းနှစ်တွေကြာလာတာနဲ့အမျှဒီယူဆချက်မမှန်ကန်ကြောင်းပေါ်ထွက်လာခဲ့ပါတယ်။1950မှာတော့အင်းဆက်ငှက်နဲ့စုဖွဲ့နေထိုင်တတ်တဲ့တိရစ္ဆာန်တွေကိုလေ့လာခဲ့တဲ့သိပ္ပံပညာရှင်အချို့ကဒီလိုအစုဝေးနဲ့ရွေရှားနိုင်မှုဟာသိချင်းဆက်သွယ်မှုစွမ်းရည်ကြောင့်မဟုတ်ဘဲနဲ့အဖွဲ့ရေကငှက်တကောင်ရဲ့လမ်းကြောင်းပြောင်းလဲမှုကိုအခြားငှက်တွေကလှင်မြန်စွာနဲ့အလိုက်တင်တုံ့ပြန်နိုင်မှုကြောင့်ဖြစ်ရတယ်ဆိုတာကိုတွေ့ရှိခဲ့ကြပါတယ်နောက်တစ်ချက်ကကနန်းနီမြရဲ့ဥဒုလိုက်ဒေသပြောင်းရွှေ့ခြင်းခရစ်စမတ်ကျွန်းပေါ်မှာတော့တစ်နှစ်တခါအံ့အားသင့်စရာကိစ္စတစ်ခုဖြစ်လေရှိပါတယ်ဩစတြေးလျနိုင်ငံအနောက်မြောက်ဘက်ကိုင်ရိုရဲ့အနီးအိန္ဒိယသမုဒ္ဒရာထဲမှာတည်ရှိနေတဲ့ခရစ်စမတ်ကျွန်းပေါ်မှာကနန်းနီအကောင်ရေတန်း90ခန့်နေထိုင်ကြပါတယ်အော်တိုဘာလနဲ့ဒီဇင်ဘာလကြားကာလဖြစ်တဲ့ဆူဆွတ်တဲ့ရာသီဥတုရဲ့အစမှာပဲဒီတရိတ်ဆန်လေးတွေကအံ့ဩဖွယ်ရာခရီးတစ်ခုကိုစတင်ကြပါတယ်ပုံတွေပိုင်းမှာရှိတဲ့သူတို့ရဲ့အိမ်တွေကိုထားခဲ့ပြီးကမ်းခြေဘက်ကိုဥပို့အတွက်ခီးထွက်ခဲ့ကြတာပါဒီလိုဥရုလိုက်ဒေသပြောင်းရွှေ့ခြင်းကအရွယ်ရောက်ပြီးတဲ့ကနန်းတွေကတိတ်သီးထူထပ်လာတဲ့တုပ်အုပ်တွေထဲကနေသူတို့ရဲ့ကနန်းတွင်းတွေကိုစွန့်ခွာပြီးသပုတ်တရားရေစိမ့်ပြီးခနာကိုအတွက်လိုအပ်တဲ့ဓာတ်စားတွေကိုဖြည့်တင်းဖို့ကမ်းခြေကိုထွက်ခွာချိန်မှာစတင်တာပါကနန်းအမတွေနဲ့မိလိုက်ချိန်မှာအခြားကနန်းတွေရဲ့အနောက်ရှက်ကနေကာကွယ်ဖို့အတွက်ကနန်းအထီးတွေကကမ်းခြေရဲ့သဲမြေထဲမှာတွင်းတူးကြပါတယ်ကနန်းအထီးတွေကအိမ်ပြန်ကြချိန်မှာတော့ကနန်းအမတွေကဥရီနဲ့အတူကြံခဲ့ပါတော့တယ်ရတရဘတ်နှစ်ပတ်ကနေသုံးပတ်အကြာတားလောင်းလေးတွေပေါက်ဖွာလာချိန်မှာတော့ကနန်းအမတွေကတားလောင်းလေးတွေကိုပင်လယ်ထဲချခဲ့ပြီးသူတို့ရဲ့အိမ်ပြန်ခီးကိုစတင်ကြပါတယ်။အကောင်ပေါက်ဖြစ်လာတဲ့ကနန်းငယ်လေးတွေကကျွန်းကိုဖျက်သန်းပြီးကနန်းကြီးတွေနဲ့တွေ့ဆုံဖို့တွားချိန်မှာတော့ကမ်းခြေတစ်ခုလုံးကိုအနီရောင်တန်းသွားစေတာပဲဖြစ်ပါတယ်။အဲဒီနောက်မှာတော့ကနန်းကြီးတွေနဲ့ပြန်လည်စုံစည်းနိုင်ဖို့အတွက်ပုံတွင်းပိုင်းကလမ်းတွေနဲ့အိမ်တွေကိုဖျက်သန်းထွက်ခွာပါတော့တယ်။နောက်လေးနှစ်အကြာမှာတော့မိဘဘိုးဘွားတွေရဲ့ဒီဖြစ်စဉ်အတိုင်းတဖန်ပြန်လည်လှုပ်ဆောင်ဖို့အရွယ်ရောက်လာကြပြီပဲဖြစ်ပါတယ်။ဒီလိုဥဒုလိုက်ဒေတာပြောင်းရွှေ့ရဲ့ဖြစ်စဉ်ဟာကဘာလက်ခီးသွားတွေအတွက် space အမှုတစ်ခုဖြစ်လာပြီးတော့ဒီထူးခြားတဲ့ဖြစ်စဉ်နဲ့ကြုံဆုံနိုင်မှုအတွက်ခီးသွားတွေဟာသူတို့ရဲ့ခီးစဉ်တွေကိုအချိန်ကိုက်ရေးဆွဲကြပါတော့တယ်။နောက်ထပ်အံ့ဖွယ်တစ်ခုကတော့တောင်တင်လာတဲ့ငါးများတဲ့
Truzan Darawari Moya Talade Ajang Pioni Romabe, Norway Nanga New Year Eve to Kuma, Luriga the Chenri Soja Saja Tau Jane, Poyan Tabin, Saint Nuen Nija Roma, Pinlega Narigale, Dilo Aquin Yigu, Lalo Kalu, Mapia Pulu, Stone Chalai Jabumabe, Norway Nanga Miao Bangani to Shama, Mapia Lunhari Nariha, Tauntin Nigare, Kamanji, Dajing Nasegan Shi and Nariha, Diniama Tauntin Nigara. Bajang Kamanji Lupio at the Leso, Tauin Shi Duriga. တေချာရေးအတွက်ပြီးရှင်းလင်းတဲ့လုပ်ငန်းစဉ်မစတင်ခင်မှာပဲသူတို့တွေဟာပျောက်ဆုံးသွားကြလို့ပါဒီတော့များပြားလာတဲ့ငါးတွေကဒီလိုအချိန်တစ်ခါအတွင်းမှာဘယ်လိုပျောက်ဆုံးသွားခဲ့ရသလဲဆိုတာကိုတော့ဘယ်သူမှမသိခဲ့ကြပါဘူးတကယ်လို့များနားထောင်နေကြတဲ့မိတ်ဆွေတွေကတီးတဲ့သူတွေများရှိခဲ့မယ်ဆိုရင်တော့ဒီဗီဒီယိုလေးရဲ့အောက်မှာ ကဘာတလွားက3000ရဲ့အံပွဲဖြစ်ရများကိုလည်းနောက်ထပ်အပိုင်းနေနဲ့ကျွန်တော်ထပ်မံပြီးပြန်ဆက်ပေးဦးမှာဖြစ်ပါတယ်။အော်ဒါနဲ့ like and subscribe လေးလုပ်ပေးဖို့လည်းမမေ့ပါနဲ့လို့ပြောချင်တဲ့ဒီတစ်ခေါက်တော့ဒီမှာပဲရန်နောင်ွယ်ပြုပါဦးဗျာ။